ဒီစီးပွားရေးအရာအချက်ချာကြတဲ့ဒီကုန်စည်စီးဆင်းမှုကိုလည်းရပ်တန့်သွားအောင်လုပ်နိုင်တယ်ဆိုတဲ့အချက်ကိုဒါအစိုးရကိုပြသတဲ့သဘောလည်းရပါတယ်အဲ့တော့အခုကျွန်တော်တို့တိုက်ခိုက်တဲ့ပုံစံကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဆဆချင်းတိုက်ခိုက်တဲ့နေရာတော့ပေါ့နော်အဓိကကတော့တို့တိုက်ကပြစ်မှတ်ထားတဲ့နေရာလေးကျွန်တော်ကြည့်မယ်ဆိုလို့ရှိရင်တော့အဓိကပြစ်မှတ်အမာထက်ပြစ်မှတ်အပြော့ကိုအဓိကထားပြီးတော့တို့တိုက်ခိုက်တာကိုတွေ့ရတယ်။နောက်တစ်ခုတို့ရဲ့ရီမန်းချက်ထဲမှာရှိတာကဒီမန္တလေးမူဆယ်လမ်းကြောင်းပေါ့ဗျာဒီအထူးသဖြင့်တရုတ်ပြည်ကနေပြီးတော့ကုန်စည်စည်းဝင်တဲ့လမ်းကြောင်းကိုသူတို့ဖြတ်တောက်ဖို့ဆိုတဲ့ရည်မှန်းချက်ရှိပုံရတယ်။အဲနောက်တစ်ခုကဒီမူဆယ်လမ်းကြောင်းကိုပေါ့ဗျာကျွန်တော်မန္တလေးမူဆယ်လမ်းကြောင်းနဲ့မကဘူး။နောက်ပြီးတော့ချင်းရွှေခေါ်ဘက်မှာလည်းကျွန်တော်တို့ဒီနေဇက်ကိတကိရှိတယ်။အဲ့နေဇက်ကိကအထူးသဖြင့်construction ပေါ့ဗျာဒီဆောက်လုပ်ပစ္စည်းတွေမမာပြည်တွေကိုပို့တယ်ပေါ့ဗျာ။အဲ့တော့အဲ့ဒီ gate ကလာတဲ့ဒီရင်တန်းကိုရောပစ္စည်းတွေကိုရောဖြတ်တောက်ဖို့ဆိုပြီးတော့ကျွန်တော်တို့တိန်နီနဲ့ချင်းရွှေဟော်ကြားမှာရှိတဲ့သရသုံးသင်းကိုချိုးခဲ့တာလို့ကျွန်တော်တွေ့ရတဲ့ဆိုတော့အဲ့တော့တို့ရဲ့ရီမန်းချက်ကစစ်ရေးတွေမကောက်ဘူးပေါ့နော်ဒီစီးပွားရေးအရာအချက်ချာကြတဲ့ဒီကုန်စည်စီးဆင်းမှုကိုလည်းရပ်တန့်သွားအောင်လုပ်နိုင်တယ်ဆိုတဲ့အချက်ကိုဒါအစိုးရကိုပြသတဲ့သဘောလည်းရောက်ပါတယ်ဗျ။တရုတ်ဘက်ကတော့အခုကဟိုဒါတရုတ်ဝင်ပေါ့နော်ဒီတရုတ်အစိုးရနေပြီးတော့ဘေကြီးမှာပြုတ်လုတဲ့ဒီသတင်းစာရှင်းလင်းပွဲမှာဒါကိုအတိအကန့်ကွက်တယ်ဆိုပြီးတော့အပြင်းနဲ့ကန့်ကွက်တဲ့ဆိုပြီးတရုတ်အစိုးရကတော့သဘောထားပြီးတာရှိပါတယ်။အဲအဲ့ဒီနောက်မှာပေါ့နော်ကန့်ကွက်ရုံနဲ့မကဘဲနဲ့တရုတ်အစိုးရအနေနဲ့ဘလောက်ထိဒီအဖွဲ့အစည်းတွေအပေါ်မှာဖိအားပေးမလဲပိတ်ဆို့မှုလုပ်မလဲဆိုတော့စစ်ကြည့်ရအောင်ပေါ့ဗျာ။ဘာကြောင့်လဲဆိုတော့ဒီအဖွဲ့အစည်းတွေရဲ့အဓိကဒီထောက်ပံ့ရေးလမ်းကြောင်းကကျွန်တော်တို့တရုတ်ပြည်နဲ့အများကြီးဆက်ဆက်တယ်။လက်နက်ခရမ်းမီးကြောက်ဟလာဝယ်ယူရရှိမှုကဒါတရုတ်ပြည်တွေကနေပြီးတော့ဗျာနှီးမျိုးစုံနဲ့လာတယ်ဆိုတဲ့ဟာတွေကျွန်တော်တွေ့ရတယ်။နောက်ပြီးတော့ဒီထန်ရတဲ့လူတွေကိုလည်းဆေးကုလို့ရှိရင်တရုတ်ပြည်ထဲမှာဆေးကုတာပေါ့အဲ့တော့ဒီနောက်တစ်ခုကလည်းဒီအဖွဲ့၃ဘွဲ့အနေနဲ့ဒီ UWSC နဲ့လည်းအများကြီးဆက်ဆက်မှုတွေရှိတာပေါ့ဗျာအရင်တော့ဆို UWSC ကဒီအဖွဲ့တွေကိုလက်နက်ခရမ်းမီးကြောက်ထောက်ပံ့တာတွေဘာတွေလုပ်တာတွေရှိတာပေါ့ဆက်တင်နှံပေးတာတွေအဲ့တော့ဒီအဖွဲ့သီးတွေအနေနဲ့ UWSC နဲ့ဆက်ဆက်ပြီးတော့ UWSC ကလည်းတရုတ်အစိုးရနဲ့နှီးစပ်တယ်ဆိုတဲ့အတွက်ကြောင့်မလို့ဒီအဲ့ဒီထပ်ဆင့်ပြီးတော့သူတို့ဒီမှာဖီအားတွေဘယ်လိုလာမလဲဆိုတော့ကျွန်တော်ဆက်ပြီးတော့ကြည့်ရအောင်ပါဗျာ။ဟုတ်အင်အားတော့ရှိတယ်ဗျာ။သူတို့သုံးဘွဲ့ပေါင်းလိုက်ရင်အခုမြောက်ပိုင်းမှာအခုသူတို့အင်အားတက်ဖြတ်နာပေါ့နော်။သုံးဘွဲ့လုံးပေါင်းပြီးဖြတ်မယ်ဆိုလို့ရှိရင်3000ကနေ5000ထိသူတို့ဖြတ်နိုင်တယ်။အဲ့တော့3000နဲ့5000ဆိုတော့ဘာပြောတိုက်ကွက်ဖော်မယ်ဆိုလို့ရှိရင်ဖော်လို့ရနိုင်လောက်တဲ့ဟိုအင်အားရှိတယ်ပေါ့ဗျာ။အဲနောက်တစ်ခုကလက်နက်ခရိုင်ပြကြောက်နေကျွန်တော်ကြည့်မယ်ဆိုလို့ရှိရင်လည်းသူတို့ဒီမွန်ဂိုတိုက်ပွဲတုန်းကပေါ့နော်2016နိုဝင်ဘာမှာပြုလုပ်ခဲ့တဲ့မွန်ဂိုတိုက်ပွဲတုန်းကဆိုရင်ဒီပခုံးထမ်းပြီးပြစ်တဲ့ဒီလေရင်ပြစ်ဒီဒုံးကြီးတွေဘာတွေလဲရှိတယ်ဆိုတော့ဒီတစ်ခေါက်မှာလဲဒီလိုမျိုးလက်နက်တွေဘာတွေသုံးတာမျိုးလဲဖြစ်ကောင်းဖြစ်နိုင်ပါတယ်အဲအဲ့တော့ဟိုကြည့်မယ်ဆိုလို့ရှိရင်တော့သူတို့အင်အားနဲ့ပေါ်ဆောင်လို့ရလားဆိုတော့ပေါ်ဆောင်လို့နိုင်တယ်ပေါ့ဗျာအဲဒါပေမဲ့မေးစရာမေကုံကဟိုတိုက်ပွဲရဲ့သဘောကတိုက်ပွဲတိုက်ပြီးလို့ရှင်ဒီတိုင်းတိုက်နေတော့မရအောင်ကြီးစံပြန်ဖြည့်ရတယ်လက်နက်ခရမ်းမီးကြောက်အစ်စ်တွေပြန်ယူရတယ်ပေါ့ဒါတွေကိုသူတို့ဘယ်ကနေလုံးမလဲနောက်ခံအဖွဲ့အစည်းတွေမရှိဘဲနဲ့ဒီတိုက်ပွဲကြီးကိုရေရှည်တိုက်ဖို့ဆိုတဲ့ဟာတော့လွယ်တော့မလွယ်ဘူးပေါ့ဗျာကျွန်တော်တို့ထိခိုက်မှုရပြန်ပြောမယ်ဆိုလို့ရှင်တော့မြန်မာဘက်ကထိခိုက်မှုကပိုများမှာပေါ့ဗျာဘာကြောင့်လဲဆိုတော့မြန်မာပြည်ကဒါတရုတ်ဒီပြည်နဲ့ဆက်ဆက်ပြီးတော့ဟိုဒီမှာရှိတဲ့လူသုံးကုန်ပစ္စည်းတော်တော်များများလားတရုတ်ပြည်ကနေပြီးကျွန်တော်သုံးရတဲ့ဟာရှိတယ်။နောက်ပြီးတော့မြန်မာပြည်မှာရှိတဲ့ဒီစိုက်ပျိုးရေးဟလာတချို့တယံဇာတဒီထွက်ကုန်တွေကလည်းဒီတရုတ်ပြည်ကိုကျွန်တော်တို့ပို့ပြီးတော့ရောင်းချရတာဖြစ်တဲ့အတွက်ကြောင့်မလို့တိုင်းပြည်နှစ်ခုလုံးရဲ့အနေအထားရှင်ရင်ရောဒီဟိုတစ်ဖက်နဲ့တစ်ဖက်နဲ့မိခိုရတဲ့အနေအထားတွေကြည့်မယ်ဆိုလို့ရှိရင်ရောဒီကုံသွေးရေးလမ်းကြောင်းကိုထိခိုက်ပြီဆိုလို့ရှိရင်တော့တရုတ်ပြည်ရဲ့ဆိုင်ကျွန်တော်တို့တိုင်းပြည်ကပို့ပြီးတော့နှင်တာပါတယ်။ဒီငိမ့်ချိုင်းဆွေးနွေးမှုကတော့တစုံတရာတော့နှောင့်နှေးသွားနေတာပေါ့ဗျာ။တောက်လျှောက်တက်မတော်လုတ်ခဲ့တဲ့ပုံစံတွေကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဒီလိုတိုက်ခိုက်မှုမျိုးတွေပြီးတဲ့အချိန်မှာသူတို့ counter offensive ဆိုပြီးတော့ပေါ့နော်။တံပြန်ထိုးစစ်ဆင်တာမျိုးကျွန်တော်တွေ့ရတယ်။အဲ့တော့လို့တံပြန်ထိုးစစ်မျိုးဆင်ပြီဆိုလို့ရှိရင်လည်း6လကနေတစ်နှစ်လောက်ထိကြာတတ်တယ်ပေါ့ဗျာ။